အလုံးမင်္ဂလာပါဆရာနာမည်ကဆရာတန်းဝင်းအောင်ဖြစ်ပါတယ်ဒီနေ့ဆရာပြပြပေးမယ့်အကြောင်းအရာကတော့ solubility ဆိုတဲ့အကြောင်းပဲဖြစ်ပါတယ်အဲ့တော့ solubility ဆိုတာမြန်မာလိုဆိုရင်တော့ဆရာတို့ပျော်ဝင်နိုင်စွမ်းပျော်ဝင်သက်တည်ကိုပြောတာပါအဲ့တော့ဘသူရဲ့ပျော်ဝင်နိုင်စွမ်းလဲဘသူရဲ့ပျော်ဝင်သက်တည်လဲဆိုတာကိုသိဖို့ရသည်ဆရာတို့ဆရာရှိမှပြောခဲ့တဲ့ S3 လုံးအကြောင်းကိုဆရာတို့နည်းနည်းလေး record ပြန်လုပ်ပြီးပါအဆင်ပြေပါလိမ့်မယ်အဲ့တော့ရှိမှဆရာပြောတဲ့ S3 လုံးဒီ solute ဆိုတဲ့ပျော်ဝင်ပစ္စည်းရဲ့ solvent ဆိုတဲ့ဖြော်ရည်ရဲ့နောက်တစ်ခုက solution ဆိုတဲ့ပျော်ရည်ဟုတ်ပြီအမှဆရာတို့စားဆိုတဲ့ဆိုလူကိုဆရာတို့ရေဆိုတဲ့ solvent ထဲမှာထည့်ဖြော်လိုက်ရင်ဘာရမလဲဆိုတော့ဆရာတို့စားပျော်ရေဆိုတဲ့ solution ရပါလိမ့်မယ်အဲ့ဒီမှာဆရာတို့ solubility ဆိုတာဘာလို့အကြောင်းလဲဆိုတော့ဆရာတို့ဆိုလူရဲ့ဘယ်လောက်ထိပျော်ဝင်နိုင်လဲဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဥပမာစားဆိုရင်စားရဲ့ပျော်ဝင်နိုင်စွမ်းတကြားဆိုတကြားရဲ့ပျော်ဝင်နိုင်စွမ်းတကြားရဲ့ solubility ဒါမျိုးပြောတာဖြစ်ပါတယ်အဲ့တော့ solid တွေဒီဆရာတို့ solid ဆိုလူတွေဒီမတူတဲ့အလျောက်သူတို့ရဲ့ပျော်ဝင်နိုင်စွမ်းကလည်းကွဲပြားမှာဖြစ်ပါတယ်နော် okay အဲ့ဒါဆရာတို့လေ့လာကြည့်လိုက်အောင်သူဘာပြောရလဲဆိုတော့ some solid added ဆိုတော့အဆိုင်ခဲတချို့ကို added ထည့်လိုက်ပါသူက certain volume of water ရေပမာဏတခုတည်းကိုထည့်လိုက်ပါ certain ဆိုတော့ဒီမှာတတ်မှတ်ထားတယ်လို့ပြောတယ်နော်ဆိုတော့ဥမာရေတံမှုရဲ့၄ပုံ၃ပုံလောက်ရှိတယ်250 ml တဲကိုဆရာတို့လက်ဖေးစွန်းတစွန်းနဲ့ပေါ့နော်စားလက်ဖေးစွန်းတစွန်းနဲ့ထည့်တယ်ပြီး with stirring မှွေပါဒီတိုင်းပျော်ဖို့ဒီဆရာတို့နည်းနည်းတော့အချိန်ဆောက်အောင်မယ်အမှွေလိုက်တော့နည်းနည်းပျော်ဝင်မြင်တာပေါ့နော်မွေလိုက်ပါ and dissolve ဘာမှဖြစ်မချင်းလဲဆိုရင်မပျော်ဝင်မချွင်းဆရာတို့ထည့်ပြီးတော့မွေလိုက်ပါအဲ့တော့ဆရာကဒီရေ250 ml ကိုယူတယ်ပြီးရင်ဆရာတို့အိမ်သုံးလက်ဖေးစွန်းလေးနဲ့စားတစွန်းယူပြီးထည့်တယ်ဆရာတို့မွေတယ်ဟုတ်ပြီအဲ့တော့အဲ့မွေတဲ့အချိန်မှာဆရာတို့ဖြစ်ပေါ်လာတဲ့ solution ဒီ3မျိုးထွက်လာပါတယ်အဲ့ solution 3မျိုးကဆရာတို့ဗားရည်လဲဆိုရင် unsaturated solution ရယ်မပြည့်ဝတဲ့ပျော်ရည်အဲ့တော့မပြည့်ဝအောင်ဆိုတာဘယ်လိုမျိုးလဲဆိုတော့ဆောင်းနာဆရာတစွန်းထည့်တယ်မွေလိုက်တယ်နောက်ထပ်လက်ဖေးစွန်းတစွန်းထပ်ထည့်အောင်မယ်၊မှွေအောင်မယ်ဆိုရင်လည်းဘာဖြစ်အောင်လဲဆိုရင်ပျော်အောင်မှာပဲ။နောက်တစွန်းထပ်ထည့်ပြီးတတိယစွန်းထည့်ပြီးမှွေရင်လည်းပျော်နေအောင်မှာ။ဘာလို့သူမပြည့်သေးဘူးလေ။အဲ့ဒီမှာမပြည့်သေးတဲ့အတွက်ကြောင့်ကျတို့ဒီဆိုလူတွေပို့ပြီးထည့်လို့ရနေ။အဲ့ဒါကြောင့်ဆရာမိုးဆိုလူကန်ဒစော့။ဘာလဲဆိုကျတို့ပျော်ပစ္စည်းတွေထပ်ပြီးပျော်ဝင်နိုင်သေးတယ်ဆိုရင်အဲ့ solution ဆရာတို့က unsaturated solution မပြည့်ဝတဲ့ပျော်ရည်လို့ခေါ်ပါတယ်။အကိစ္စထည့်နေနေဆရာ10စွန်းလောက်ထည့်လိုက်တဲ့အခါမှာထည့်တယ်၊မှွေတယ်၊ထည့်တယ်၊မှွေတယ်လုပ်နေတယ်။10စွန်းလောက်ထည့်ပြီးတဲ့အခါမှာတော့ဒီကောင်ဒီနောက်7စွန်းထပ်ထည့်တဲ့အခါမှာထပ်ပြီးတော့မပျော်ဝင်နိုင်တော့ဘူးစားဘက်လေးတွေဆရာတို့တွေ့နေရပြီเนาะစားအမုံလေးတွေအနေနဲ့လေးတွေ့နေရပြီဆိုရင်တော့ဒီကောင်ဒီ no mo ဆိုလို့ပျော်ဝင်ပစ္စည်းတွေ no mo ထပ်ပြီးတော့ can result မပျော်ဝင်နိုင်ဘူးမပျော်ဝင်နိုင်တော့ဘူးဆိုရင်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ဆရာတို့ saturated solution ပြည့်သွားပြီเนาะအထဲမှာရေ250 ml ထဲမှာစား molecule လေးတွေဒီပြည့်သွားပြီဟေ့ဆိုတော့အဲ့ဒါကိုဆရာတို့က saturated solution ပြည့်ဝတယ်ပျော်ပြီလို့ခေါ်ပါတယ်နောက်တစ်ခုကတော့ဆရာတို့ကmore solute than it should be အမှဆရာ line လေးတွေတားပြီးတာသူက key tan လေးတွေပေါ့နော် should be ဆိုတော့ဖြစ်တင်တာ than ထက်ဖြစ်တင်တာထက်ဆရာတို့ဒီပျော်ဝင်ပစ္စည်းတွေပို့ပြီးပျော်ဝင်နေတယ်ဥပမာဆိုပါဆရာတို့ကဆောင်းတာ10စွန်းလောက်မှပြည့်ဝလိုက်ပြောရတယ်နော်ဒါပေမဲ့နောက်ထပ်3စွန်းလောက်ထပ်ထည့်လို့ရနေသေးတယ်ထပ်ထည့်လိုက်တယ်အထက်မှာပျော်ဝင်နေတယ်ဟိဆိုတော့ဘာဖြစ်သွားလဲသူ super saturated solution လို့ဆရာတို့ခေါ်ပါတယ်အဲ့တော့ဆရာတို့ဒီ unsaturated solution မပြည့်ဝတဲ့ပျော်ရည် saturated solution ပြည့်ဝတဲ့ပျော်ရည်နဲ့ super saturated solutionပြေဝလုံးပြောရေးဆိုပြီးတော့၃မျိုးတွေ့ရတာပါเนาะဥမာအဖြစ်ဆရာတခုဥမာလေးမျက်လုံးနဲ့နည်းနည်းမြင်တောင်ပြောမယ်ဆိုရင်လူတစ်ယောက်ပေါ့ဆရာတို့နေ့လည်သာကော်ဖီတောက်တယ်ဆရာနဲ့ဆရာတငယ်ရင်းတယောက်ဆိုပါစို့အဲဆရာတို့ကော်ဖီတောက်နေဆရာကဘစ်ကွတ်ပါလာတယ်အဲ့တော့ तू ကတော့ကော်ဖီပဲတောက်နေရတယ်အဲ့တော့ဆရာကဘစ်ကွတ်လေးတစ်ချက်သူ့ကိုကျွေးလိုက်တယ်ကျွေးလိုက်တော့ तू စားတယ်စားနိုင်တယ်လीเนาะနေ့လည်တီတိုင်းဆိုတော့အဲဒါမဲ့ तू နှစ်ချက်ကျွေးလဲ तू ဘာဖြစ်လဲစားနိုင်သေးတယ်ဟုတ်နော်အလိုလိုထပ်စားနိုင်သေးတယ်နောက်ထပ်၃ချက်ကျွေးလဲ तू စားနိုင်သေးတယ် तू မဝအောင်လीဘိုက်ကမဝသေးဘူးအဲ့လိုမျိုးဆရာတို့ဘာလို့ခေါ်လဲဆိုတော့ unsaturatedနော်မပြေဝသေးတဲ့ trust test စားနိုင်သေးတယ်အဲကိတရားကျွင်းကျွင်းနေသူစိတ်ချက်ကျွေးလိုက်တဲ့ခါမှာသူကဝသွားပြီနော်ဝသွားပြီဝသွားပြီဒါတော်ပြီတငယ်ချင်းမယူတော့ဆိုအဲ့ဒါမျိုးက saturated solution အဲ့လိုမဟုတ်ဘဲနဲ့ပြည့်နေမှန်သိရတဲ့ဟာဒီကောင်ဆရာကနည်းနည်းထပ်ပြီးတော့နိုင်ကျင်ပြီးထပ်တောင်းလိုက်အောင်မဲ3ချက်4ချက်လောက်ထပ်စားလိုက်မယ်ဆရာကတော့ပေးမှာပဲပေးလိုက်မယ်ဒါဆိုတော့ဘာဖြစ်သွားမလဲဆိုတော့ဒီကောင်လိုတာထပ်ပို့ပြီးစားလိုက်တယ်ဟောနော်ပြည့်နေပြီးကိုထပ်စားနေဆိုရင်တော့အဲ့လိုအခြေအနေမျိုးကို super saturated အဆက်ဖုတ်ပေါ့နော်အဲ့လိုပြောရမှာပေါ့အဲ့တော့ super saturated solution လို့ခေါ်ပါလိမ့်မယ်โอเคအဲ့တော့ဆရာဥမာလေးတစ်ခုလေ့လာကြည့်လိုက်အောင်အပူချိန်နဲ့25 degree celsius ဒီမှာအရေးကြီးပါတယ် solubility အကြောင်းပြောတဲ့အခါမှာဆရာတို့မရှိမဖြစ်သည်မပါမဖြစ်သည် temperature ပါပဲအပူချိန်ကြီးအရေးကြီးပါတယ်အဲ့တော့သတ်မှတ်တဲ့အပူချိန်25လောက်ပေါ့နော်25ဆိုဆရာတို့ argon နော်25 degree လောက်ဒါလောက်ဆိုနည်းနည်းသိမှာနော်အဲ့တော့25 degree လောက်အမှန်အခြေအနေတစ်ခုမှာပေါ့ဆရာတို့ရေက100 gram ရှိမယ်100 gram ထည့်ထားမယ်ခွက်ထည့်ဦးဆရာအဲ့ဒီမှာဆရာစားဖြစ်ဖြစ်တကြားဖြစ်ဖြစ်တစ်ခုပေါ့နော် solute 5 gram ကိုဆရာထည့်လိုက်တယ်နော်ထည့်လိုက်တယ်ဆိုရင်နော်ထည့်လိုက်တယ်အဲ့ဒါဆိုကြအဲ့ဒါလေးစာလီနဲ့ရေးကြည့်မယ်ဆိုအပူချိန်က25 degree မှာနော်ရေဒီဘလောက်ထည့်ထားလဲဆိုတာဆရာ 100 gram ထည့်ထားမယ်ရေကြီးပဲอ่ะအဲ့ဒီမှာဆရာ solute ဆိုတာစားပေါ့နော်စားဖြစ်တကြားဖြစ်တခုစားပဲဆိုပါစို့စားအောင်ဆရာ 5 gram လေးထည့်လိုက်တယ်
ထဲလိုက်တဲ့အခါမှာဆရာတော့ဘာလို့ပြောနိုင်လဲဆိုရင်သူ့ရဲ့ solubility ကိုဆရာပြောလို့ရသွားပြီဘလို့ပြောလို့ရလဲဆိုရင်အဲ့ဒီစာရဲ့ solubility ဘလောက်ရှိလဲဘလောက်ရှိနေလဲဟေ့ဆိုရင်ဒီအချိန်ဒီမှာပြောတာเนาะဘလောက်ရှိနေလဲဟေ့ဆိုရင်ဆရာတို့ကပါလဲဆိုတော့5ရှိတယ်လို့ပြောလို့ရတယ်စာရဲ့ solubility အဲ့ဒီ solu ရဲ့ solubility ဒီပျော်ဝင်နိုင်စွမ်းဒီ5ရှိတယ်လို့ပြောတယ်ဒါလို့မဟုတ်နောက်တစ်မျိုးပြောလို့ရပါတယ်5 gram per 100 gram ဒီမှာ5 gram က solu စာကိုပြောတာဖြစ်ပြီးတော့ဆရာတို့100 gram ကရေကိုပြောတာပါဟုတ်နော်အဲ့တော့စားရဲ့ပျော်ဝင်နိုင်တဲ့နည်း5ရှိပါတယ်အကဲအဲ့လိုမျိုးဆရာတို့10 gram ရေးတိုင်းဒီအချိန်မှာစားရဲ့ပျော်ဝင်နိုင်တဲ့ဘယ်လောက်ရှိလဲ10ရှိမှာပေါ့သူမဟုတ် 10 gram per 100 gram ရှိပါလိမ့်မယ် okay အဲ့တော့ solubility definition လေးကိုဆရာပြောပြပါမယ်အခုမှလာတာပါအဲ့တော့သူက the amount in gram of the solute ပျော်ဝင်နော်ပစ္စည်းတွေရဲ့ပမာဏကိုဆရာ gram နဲ့ဖော်ပြပါမယ်တဲ့ဟုတ်နော်ပျော်ဝင်ပစ္စည်းတွေရဲ့ပမာဏကိုဆရာ gram နဲ့ဖော်ပြမယ်အဲ့ဒီပျော်ဝင်ပစ္စည်းတွေ in 100 gram of waterဟုတ်နော်ရေ100 gram မှာပျော်ဝင်မယ်ဟုတ်နော်ရေ100 gram မှာပျော်ဝင်အဲ့တော့ရေသည်ဆရာတို့အပေါ်မှာလည်းပြောထားပြီးသား starting volume ဖြစ်ရမယ်ဆိုတာတို့သတ်မှတ်ထားတာ100 gram ကိုအသုံးပြုပြီးတော့သတ်မှတ်ပါရစေအဲ့ဒီမှာ2 get saturated solution ပြေးဝသွားစေတယ်ဟုတ်နော် saturated solution ပြေးဝပျော်ရည်ဖြစ်သွားစေတယ် at the experimental temperature ဆရာတို့ experimental ဆရာတို့လေ့လာနေတဲ့အပူချိန်တစ်ခုပေါ့ဆရာတို့လေ့လာနေတဲ့အပူချိန်တစ်ခုမှာဟုတ်နော်အပူချိန်တစ်ခုမှာရေ100 gram ကိုပြေးဝစေဖို့လိုအပ်တဲ့ solute ပမာဏကို gram နဲ့ဖော်ပြခြင်းဖြစ်ပါတယ်အဲ့ဒါကိုဆရာတို့က solubility လို့ခေါ်ပါတယ်ဆရာတို့က solubility အကြောင်းကိုပြောတဲ့အခါမှာ temperature ကိုခြံထားလို့မရပါဘူးအဲ့တော့သူဒီ temperature ပေါ်မှာ depend ဖြစ်ပါတယ်ဆရာတို့မိခိုးတယ်ပေါ့နော်ဘလို့မိခိုးလဲဆိုတော့ dynamic မိခိုးတယ် dynamic မိခိုးတယ်ဆိုတဲ့သဘောတရားအပူချိန်မြင့်လာလေးလေးသူတို့ရဲ့ပျော်ဝင်နိုင်စွမ်းကများလာလေးလေးတိုင်းရဲ့အချိုးကြရလို့ဆရာဒီမှာပြောပြထားပါဗျ။ဒါပေမဲ့သို့တော်ညာလဲတချို့တော့ exact all gas up เนาะ exact ဆိုတော့မှားတာပါလွှဲရင်အဲ့တော့ gas တွေအားလုံးနဲ့ဆရာတို့ calcium hydroxide တို့ calcium sulfate တို့ဆိုရင်တော့သူကတော့ကြောင်းမြန်အချိုးကြတာပါเนาะအဲ့တော့အပူချိန်များလေလေသူတို့ကြတော့ပျော်ဝင်နိုင်စွမ်းကနည်းသွားပါလိမ့်မယ်။နောက်တစ်ချက်မှတ်ရမယ့်တစ်ချက်လေးကကြတော့တဲ့သူက one saturated solution at high temperature is cool ဆရာတို့အပူချိန်မြင့်မှာเนาะအပူချိန်မြင့်မြင့်တစ်ခုမှာရှိနေတဲ့ပြေဝပျော်ရည်တစ်ခုကိုဆရာတို့အေးအေးခံလိုက်မယ်အေးခံလိုက်တဲ့အခါမှာတဲ့ the solubility decrease သူ့ရဲ့ပျော်ဝင်စံတန်းအကျအောင်မယ်ဘာလဲပေါ့နော်ဒီစကားဘာလဲဆရာတို့နည်းနည်းလေးဝေဝါဖြစ်သွားစေနိုင်တယ်တွတ်တော်ညာလေးအောက်ဒီချောင်းလေးဆက်ကြည့်လိုက်ရင်သဘောပေါက်သွားမယ်သူပြောချင်တဲ့သဘောကလေအဲ့ဟာ the difference in the solubility of the two temperature အဲ့တော့ဆရာတို့အပူချိန်နှစ်ခုရှိမယ်ကွာအပူချိန်နှစ်ခုရှိမယ်ဒါပေမဲ့ဆရာတို့ဒီ solu ကတော့အတူတူပဲ solu ကတော့ဆရာတို့တစ်ခုတည်းစားဆိုစားပေါ့နော်အဲ့ဒီစားရဲ့ပျော်ဝင်နိုင်စွမ်းအပူချိန်ကတော့နှစ်ခုရှိမယ်အဲ့ဒီမှာဆရာတို့ဒီနှစ်ခုဆရာတို့ difference ဆိုတာခြားနားလိုက်တယ်ခြားနားကြည့်လိုက်တဲ့အခါမှာ the exact solute ပိုရှန်နေတဲ့ပျော်ဝင်ပစ္စည်းတွေဒီတဲ့ awaken တော့ပြန်ထွက်လာပါလိမ့်မယ်။ဘာအနေနဲ့ as solid အဆိုင်ခဲအနေနဲ့ပြန်ထွက်လာပါလိမ့်မယ်။အဲ့အဲ့လေဥမာလေးစောင့်ပြီးတော့ဆရာတို့ကြည့်လိုက်ရင်နည်းနည်းသဘောပေါက်ပါလိမ့်မယ်။အဲ့တော့ဆရာတို့ solute A ဆရာဒီမှာပြောရင်တော့ဘာတူရမလဲဆိုရင် solute ကတော့တူရမယ်နော်ပစ္စည်းမျိုးစားတော့အတူတူပဲ။အဲ့တော့ solute က A ဆရာတို့ပျော်ဝင်ပစ္စည်း A ရဲ့ပျော်ဝင်နိုင်စွမ်းဒီအပူချိန်80မှာ25ရှိတယ်50ကျတော့ဘာဖြစ်လဲသူယော့သွားတာပေါ့နော်20လောက်ပဲရှိနေမယ်ဟုတ်ပြီအဲ့တော့သူပြောချင်တယ်ဒီအကြောင်းအရာရဲ့သဘောတရားကဘာလို့လိုက်တာလဲဆိုရင်ဆရာတို့80မှာရှိတဲ့ကောင်ဆရာတို့50ကိုအေးခံလိုက်မှာဟုတ်ပြီနော်အေးခံလေတော့အစ80မှာဒီထဲမှာဆရာတို့ဘာဘလောက်ပျော်နေလဲ25ပျော်နေရလေဆရာတို့50အထိအေးခံချလိုက်တဲ့အခါကျတော့သူကဘာဖြစ်သွားမလဲဆိုရင်25ထဲမှာ20ပဲသူ့ရဲ့ပျော်နေတဲ့ဆန်းရှိတော့မှာဒါပေမဲ့အဲ့ပုံနေတဲ့50တွေကဘာဖြစ်သွားမှာလဲပျောက်သွားမှာလားဘာဖြစ်သွားမှာလဲမပျောက်သွားဘူးသူကဘာဖြစ်နိုင်လဲပြန်ပြီးတော့အဆိုင်ခဲလေးတွေနဲ့အေးတဲ့အခါမှာCrystal form လေးပြောင်းသွားပါတော့ဆရာတို့အဆိုင်ခဲနေနဲ့ပြန်ပြီးတော့ပြန်ထွက်လာတာကိုပြောချင်တာပါအဲ့တော့သူ့ရဲ့ဟာဒီခြားနားလိုက်တာပါတော့ဒါနှုတ်လိုက်တာပေါ့25နဲ့20နှုတ်လား5 exact solute အဲ့တော့ potion နေတဲ့ဆရာတို့ပျော်ဝင်ပစ္စည်းတွေကပြန်ပြီးတော့အဆိုင်ခဲနေနဲ့တနည်းအားဖြင့်ပြောရင်ဆရာ crystal နဲ့ပြန်လဲထွက်လာတာကိုပြောချင်းဖြစ်ပါတယ်ဒီအကြောင်းကလည်းဒါကိုပြောတာပါဆရာတို့ကအပူချိန်အေးခံလိုက်တဲ့အခါမှာသူ့ရဲ့ပျော်ဝင်နိုင်စွမ်းနည်းတယ်ဆိုတော့ဆရာတို့အပေါ်လေးကတီးပြီးသားနော်ဟုတ်တယ်မလားအော်ဆရာတို့ဒီ80မှာတော့25 50ကျတော့သူ့ရဲ့ပျော်ဝင်နိုင်စွမ်းနည်းသွားပြီလေဒီအရောပြောတာပါဒီအကြောင်းဒီဒီဥမာလေးနဲ့ဆက်ဆက်မှုရှိပါတယ်။โอเคနားလည်မယ်လို့ထင်ပါတယ်။ဒီနေ့ကတော့လောက်ပါပဲ။အားလုံးကျေးဇူးတင်ပါတယ်။